မင်္ဂလာပါဓမ္မမိတ်ဆွေများဒီကနေ့မှာနတ်မင်းကြီး28ပါမေတ္တာပို့အကြောင်းလေးကိုပြောပြချင်ပါတယ်နတ်မင်းကြီး28ပါမေတ္တာပို့ကတော့အရှိအယက်မျက်နှာမှာတည်ရှိကြကုန်တဲ့တတရထနတ်မင်းကြီးအမှုပြုတဲ့သာတာဂိရိနတ်မင်းကြီးဟေမဝတ္တနတ်မင်းကြီးပုံနကနတ်မင်းကြီးဝုတ်တိယနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေစိုးရိမ်ကင်းကြပါစေကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေတောင်ရမျက်နှာ၌တည်ရှိကြကုန်သောဝိယူလကနတ်မင်းကြီးအမှုပြုသောကာလနတ်မင်းကြီးဥပကာလနတ်မင်းကြီးဗိမနတ်မင်းကြီးဗိမသိဏနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေစိုးရိမ်ကင်းကြပါစေကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေအနောက်အယမျက်နှာ၌တည်ရှိကြကုန်သောဝိယူပကနတ်မင်းကြီးအမှုရှိတဲ့ဟာရနတ်မင်းကြီးဟာရဟရိယနတ်မင်းကြီးပါပနတ်မင်းကြီးပင်္ဂလနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေ၊စိုးရိမ်ကင်းကြပါစေ၊ကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေ။မြောင်ရမျက်နှာ၌တည်ရှိကြကုန်သောကုဝေယနတ်မင်းကြီးအမှုရှိတဲ့သံဃနတ်မင်းကြီး၊သံဂုလိနတ်မင်းကြီး၊သုတုယနတ်မင်းကြီး၊ဥက္ကတေဇနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေ၊စိုးရိမ်ကင်းကြပါစေ၊ကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေ။အထက်ရမျက်နှာ၌တည်ရှိကြကုန်သောစန္ဒနတ်မင်းကြီး၊ဒုရိယနတ်မင်းကြီးအိန္ဒနတ်မင်းကြီးယမနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေစိုးရိမ်ကင်းကြပါစေကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေအောင်ရမျက်နှာ၌တည်ရှိကြကုန်သောဝရထနတ်မင်းကြီးဒတရထနတ်မင်းကြီးသေထနတ်မင်းကြီးကမလသေထနတ်မင်းကြီးအပေါင်းတို့သည်ဘေးရန်မရှိကြပါစေစိုးရိမ်ကင်းကြပါစေကိုယ်စီကိုယ်ငါချမ်းသာဒုက္ခရရှိကြပါစေဖယားရှင်ကိုနတ်မင်းကြီးတွေကိုစားဖယောင်းနိုင်မွေးတိုင်ရေချမ်းတစ်တီးစွန်းကတ်လူပေးရင်ပို့ပြီးတော့တရားပါတယ်အစားကနေအဆုံးထိတစ်ကြိမ်ပြစ်ပြီးတော့ဒီနေ့မှာ9ကြိမ်အနည်းဆုံးထားပြီးနေ့စဉ်မေတ္တာပို့သပေးပါနာနဲ့စောစောထားပြီးပို့သပေးနိုင်ရင်အလွန်ထိရောက်ပါတယ်မေတ္တာပို့သပြီးရင်မိမိတို့စီမှာရှိတဲ့အခက်အခဲတွေပြဿနာတွေအလိုရှိရာတွေကိုနတ်မင်းကြီးတွေကိုဖွင့်ဟပြောဆိုပြီးအကူအညီတောင်းခံနိုင်ပါတယ်နတ်တွေရဲ့မဆာချင်းကိုခံရတတ်တဲ့တနင်းလာအင်္ဂါဗုဒ္ဓဟူတက်ရောက်ဒီမှာပို့ချင်းကပို့ပြီးတော့ထီရောက်ပြီးတော့ထီမိပါတယ်ဘယ်တက်ရောက်မဆိုမေတ္တာပို့နိုင်ပြီးတော့ဘဝတသက်တာတုံးပို့သွားနိုင်ရင်အကောင်းဆုံးဖြစ်ပါတယ်ဓမ္မမိတ်ဆွေများအားလုံးလည်းနတ်မင်းကြီးတွေကိုမေတ္တာပို့သပြီးနတ်မင်းကြီးရဲ့မေတ္တာကိုပြန်လည်ရရှိနိုင်သူများဖြစ်ကြပါစေ။